တရုတ်နိုင်ငံမြောက်ပိုင်းမှာဩဂတ်စ်လ29ရက်ကစားတောက်ဆန်တဆိုင်ပြိုကျမှုဖြစ်ခဲ့လို့အနည်းဆုံးလူ18ယောက်သေဆုံးခဲ့တယ်လို့နိုင်ငံပိုင်မီဒီယာကဖော်ပြပါရယ်။စားတောက်ဆန်ပြိုကျမှုဖြစ်ခဲ့ပြီးတဲ့နောက်ကယ်ဆယ်ရေးသမားတွေဟာအပျက်စီးပုံတွေထဲကနေအသက်ရှင်ကျန်ရသူဒါဇင်များစွာကိုဆွဲထုတ်ပေးခဲ့ရတယ်လို့တခြားပိတ်မိနေဖွယ်ရှိသူတွေကိုလည်းရှာဖွေခဲ့ကြရပါရယ်။ဂုံပြူစားတောက်ပွဲတွေပြုလုပ်လို့ရှိတဲ့ဆူပါနထက်အဆောက်အုံစားတောက်ဆန်ဟာရှန်စီပြည်နယ်ရှမ်းဖန်းကောင်တီမှာတည်ရှိပြီးဩဂတ်စ်လ29ရက်မနေ့ပိုင်းမှာပြိုကျခဲ့တာဖြစ်တယ်လို့ CGTN သတင်းဌာနကဖော်ပြပါရယ်။စင်ဟွာသတင်းဌာနရဲ့ဖော်ပြချက်အရပြိုကျမှုဖြစ်ပြီးလူ45ဦးကိုဆွဲထုတ်ခဲ့ရကြောင်းသူတို့28ဦးဟာတိတ်ဆုံးခဲ့ကြောင်းလူ9ဦးအပြင်းထန်ဒဏ်ရာရခဲ့တယ်လို့အခြား22ဦးကတော့အသေးစားဒဏ်ရာရမှုတွေကြုံခဲ့ကြောင်းဖော်ပြထားပါတယ်ကေဆေးလုတ်သားတွေအဆောက်အုံပျက်စီးပုံတွေကြားမှာရှာဖွေနေတဲ့ပုံရိပ်တွေကို CGTN website မှာပြသခဲ့ပါတယ်။ရှာဖွေကေဆေးလုတ်ငန်းတွေမှာလူပေါင်း900လောက်ပူပေါင်းပါဝင်ခဲ့တယ်လို့ CGTN ကပြောပါတယ်။ဒီစားတောက်ဆိုင်ပြိုကျမှုဘာကြောင့်ဖြစ်ရတာလဲဆိုတာလက်တော်ရှင်းရှင်းလင်းလင်းမသိရသေးပေမဲ့တရုတ်မှာတော့ခုလိုမျိုးအဆောက်အုံပြိုကျတာလူသေဆုံးစေတဲ့ဆောက်လုပ်ရေးလုပ်ငန်းမတော်တဆမှုတွေကဖြစ်လစ်ဖြစ်တာရှိတဲ့ဖြစ်စဉ်တွေဖြစ်ပါတယ်။